coordinate လေးကောက်ပြချင်ပါတယ် AutoCAD မှာcoordinate ကောက်တဲ့နည်းလေးတစ်ချက်ပြချင်တာပေါ့နော်အခုဆိုလို့ရှိရင်ဒီ drawing မှာပေါ့နော်ဒီပုံမှာcoordinate point လေးတစ်ခုကောက်မယ်ဥပမာဒီကိုသိချင်တဲ့နေရာကို coordinate ကောက်ချင်ဘယ်လိုကောက်မလဲဆိုတာလေးပြချင်ပါတယ်အဲ့ဒါတော့အရင်ဆုံးကိုကောက်မဲ့နေရာမှာ point လေးတစ်ခုအရင်စချမယ်ပေါ့နော်point ချဖို့အတွက် point ချလို့ရှိရင် point ပုံအတွက်အရင်ဆုံးဒီပုံက menu bar တဲ့က format ထဲမှာ point style ကိုအရင်ချိန်ထားလာတစ်ချက်ကြည့်အောင်မယ်အခုဆိုလို့ရှိရင် point style က dot လေးဖြစ်နေမမြင်ရနိုင်ဘူးပေါ့နော်အဲ့တော့တခြား point တစ်ခုပုံစံတစ်ခုကိုပြောင်းလိုက်မယ် okayဒါဆို point တိုင်းချိန်ထားရပါတော့ချိန်ထားပြီးသားဆိုရင်တော့ချိန်ရမလို့အောင်မချိန်ထားဘူးဆိုလို့ရှိရင်တော့ point ပေါ်ဖို့အတွက် point လေးကိုချိန်ပေးရပါမယ်ချိန်ပြီးလို့ရှိရင်ကိုကောက်ချင်တဲ့နေရာမှာ point လေးတစ်ခုချလိုက်မယ် point ကိုချချင်တော့ POINT point ပဲပေါ့နော် point ကိုခေါ်လိုက်မယ်ကိုချချင်တဲ့နေရာမှာကလစ်ချလိုက်လို့ရှိရင်ဒါ point လေးတစ်ခုပေါ်လာပြီပေါ့နော်အဲ့တော့ဒီနေရာလေးမှာဒီနေရာလေးရဲ့ coordinate xy coordinate ကိုသိချင်တယ်ဆိုရင်ဒီနေရာလေးကိုကောက်မယ်ဆိုရင်အရင်ဆုံး point ချလိုက်မယ်ပြီးရင်ဘာလုပ်မလဲဆိုရင် test ပေါ့နော်စာရိုက်မယ်စားရရပါတယ် empty နဲ့ရိုက်ရကိုကြိုက်တာနဲ့ရိုက်ပါအခုဆို empty နဲ့ရိုက်လိုက်မယ်ဆိုရင်စာကိုကောက်လိုက်မယ်အဲ့အချိန်မှာ right click ထောင်းမယ်เนาะစာကိုမရေးဘူးเนาะမရေးဘဲနဲ့ right click ထောင်းမယ်အဲ့မှာ insert field ဆိုတာရှိရယ် insert field လေးကိုတစ်ချက်နှိပ်လိုက်မယ်เนาะ right click ထောက်လိုက်လို့ရှိရင် insert field ဆိုတာပေါ်လာမယ်ပေါ့เนาะအဲ့ဒါကိုနှိပ်လိုက်လို့ရှိရင်ဒီမှာ field ဆိုပြီးတော့ box ကြလာမယ်အဲ့ဒီမှာကိုကobject တစ်ခုချခဲ့တဲ့အတွက်ကြောင့် object ကိုရွေးပြရမယ် field category မှာ object ကိုရွေးပြရမယ်ဒီထက်ကသွားရွေးလဲရပါတယ်ဒီအောက်မှာဆင်ပြီးတော့ object ကိုရွေးလဲရတယ်เนาะဒီမှာဒီကနေပြီး object ရွေးလိုက်လဲရတယ် object လို့ရွေးလိုက်လို့ဆိုရှင်ဒီမှာသူကအားလုံးနဲ့မှာကို object ကိုရွေးပေးလိုက်ပါတော့ object ကိုရွေးပေးပြီးလို့ရှင်ဒီမှာ object type ဆိုတာပေါ်လာမယ်เนาะအဲ့ဒီမှာဘေးနားမှာသူက select object လို့လို့ရတဲ့နေရာလေးရှိရဲဒါလေးကိုထောက်လိုက်လို့ဆိုရှင်သူက select object ဆိုပြီးအောက်မှာတောင်းတယ်အဲ့တော့ကိုကောက်ချင်တာဒီနေရာဆိုတော့ဒီ point လေးကိုထောက်လိုက်မယ်အဲ့ဒီတော့ object ကိုကောက်ပြီးလို့ဆိုရှင်သူဒီမှာ properties မှာproperty မှာ position ရွေးပေးရမှာเนาะကိုကနေရာကိုသိချင်တာဆိုတော့ position ကိုရွေးပေးမယ်အခုကတော့လက်ရှိ current unit နဲ့ပဲเนาะသူကအခုလက်ရှိက decimal နဲ့ပဲဆိုတော့ decimal current unit နဲ့ပဲပြမယ်အဲ့မှာကိုကဥမာ x ကိုမပြချင်ဘူး y မပြချင်တာလားဒါမှမဟုတ်ရှင် x y နှစ်ခုပြချင်တာလားရတယ်เนาะကိုကြိုက်တယ်ယူပါ z ကိုပြချင်တယ်ဆို z ပါရွေးပေးမယ်ဆိုတော့ x y နှစ်ခုပဲရွေးပြီးတော့ okay လုပ်လိုက်မယ်ဒါဆိုအခုလက်ရှိရောက်နေတဲ့ coordinate ကိုရပြီပေါ့နော် close test editor ကိုပိတ်လိုက်ပါဒါဆိုရင်အခုဒါခုလက်ရှိရောက်နေတဲ့နေရာပေါ့နော် coordinate အခုဒီ point လေးရဲ့လက်ရှိ coordinate ပေါ့နော်အဲ့တော့ coordinate ကိုဒါလေးကို copy ကူးပြီးတော့တခြားနေရာတွေမှာလည်း coordinate ပြောင်းလာမပြောင်းလာတစ်ချက် test လုပ်ချင်တယ်ဆိုလို့ရှိရင်ဒါလေးကို copy ကူးလိုက်ပါနော် copy နဲ့ပဲကိုချိန်တဲ့နေရာကိုပေါ့နော်လိုက်ကူးကြည့်လိုက်မယ်နော်လိုက်ကူးပြီးရင်အခုကတော့ကူးချင်းတော့သူကမချိန်သွားဘူးเนาะချိန်သွားခြင်း R ရိုက်ပေးမယ် enter ဒါဆိုရင်ဒီမှာအနောက်မှာချိန်သွားပြီပေါ့နော်သူပြောင်းသွားတဲ့အတိုင်းချိန်သွားပြီတကယ်လို့ပေါ့ decimal တွေများနေရဲ့ decimal မပေါ်ချင်ဘူးဆိုလို့ရှိရင်เนาะ format ထဲက unit เนาะ menu bar ရဲ့ format ထဲက unit မှာ decimal precision ကို0ပဲအခုထားကြည့်လိုက်မယ်เนาะ okay ဒါဆိုလို့ရှိရင် R ရိုက်လိုက်မယ်ဒါဆိုလို့ရှိရင်တော့ point နေလည်းပျောက်သွားပြီပေါ့နော်ဒါကတော့ကိုလက်ရှိရောက်နေတဲ့ coordinate ပေါ့ဥပမာကိုရဲ့ xy ကဒီနေရာရောက်နေဆိုရင်တစ်ချက် test လုပ်ကြည့်ချင်တယ်ဆိုလို့ရှိရင်ဒါလေးကို copy ကူးလိုက်မယ်ဒါဆိုဒီနားလေးမှာတစ်ချက် test လုပ်မယ်ဒါဆို plus quadrant မှာပေါ့နော်ဒါကတော့ x က minus quadrant y plus quadrant မှာရောက်နေတာပေါ့နော်အဲ့တော့ဒါအချုံထည့်မရရင် z enter a enter နဲ့ဒါလေးကိုတစ်ချက်ကြည့်လိုက်မယ် r ဒီမှာ coordinate ချိန်သွားရင်เนาะဒီဘက်ကိုလည်းကြည့်လိုက်မယ်ဒါဆို minus coordinate ကိုရောက် minus quadrant ရောက်နေတာပေါ့နော် x က x ဝင်ရုံရဲ့minus ဘက်ကိုရောက်နေတာဆိုတော့coordinate ကောက်ချင်ဒီလိုမျိုးလေးကောက်လို့ရပါတယ်ကိုချချင်တဲ့ကိုကောက်ချင်တဲ့နေရာမှာ point လေးတစ်ခုအရင်ချပေးပေါ့နော် thank you ပါကျေးဇူးတင်ပါတယ်